နားဆင်သူအားလုံးပဲမင်္ဂလာပါ။ Audiobook by Sama ကျူဆိုပါရယ်။စာပေလောကစာအုပ်တိုက်ကထုတ်ဝေပြီးဆ ्याम မမမှုအင်းလျာရေးသားထားတဲ့မြမလေးကအချစ်ကိုကိုးဝယ်တဲ့လားအပိုင်းခုနှစ်ကိုတင်ဆက်ပေးပါတော့မယ်။မောင်ရယ်စုဘော်တကယ်ပဲမိနိုင်သလား။စုတယောက်တည်းလောကကိုရင်ဆိုင်၍ဖြစ်တော်လဲပဲအစပြုထားသည့်ဇလန်းတစ်ပုဒ်ကိုစုကပြီးဖုံးကားမချလို့ပြီးတော့အချစ်လင်ယောက်ကြားတယောက်အပေါ်မှာမိမသားတယောက်ထားရှိတဲ့အချစ်ဟာကြလေလေပုံမူခိုင်မြဲလာလေလေပါပဲစုလိုအချစ်ကိုကိုးကွယ်တတ်တဲ့မိန်းကလေးတယောက်ဟာဘယ်တော့မှကိုကစပြီးအချစ်ကိုစွန့်ခွာလေမရှိပါဘူးနေမင်းကလည်းစုကိုချစ်တယ်ဆိုတာတော့တကယ်ပဲယုံကြည်ခဲ့သည်နေမင်းသည်စုတို့အတိုက်အဝန်းကိုနာကြီးခြင်းနဲ့အိမ်ထောင်တစ်ခုကိုမမမမတ်ရက်တီမပေးနိုင်ခြင်းကသာစုတို့ကိုအနောက်ရှက်ပေးလျက်ရှိသည်ဟုစုထင်သည်စုကရောက်ခဲလာတော့အိုင်ရင်တို့အိမ်ဘက်သို့ကူခဲ၏အိုင်ရင်သည်သူလာရင်စုကိုမြင်ရတာစိတ်ဆင်းရဲစရာကောင်းသည်စုကိုတနာ၍မကြည့်ရဟုဆိုကစုစီကိုမလာခြင်းဖြစ်သည်တဲ့စုမှာတော့တငယ်ချင်းအတိုက်အဝန်းနဲ့လဲတစတစကင်းကွာခဲ့ရလေပြီစုသည်သူတို့အုပ်စုထဲတွင်အစောဆုံးအိမ်ထောင်ပြုသူမို့သူတို့နှင့်ဘဝချသွားသည်အိုင်ရင်တို့ကိုယ်တိုင်လဲငယ်ရွယ်စဉ်ဘဝကိုကြော်လွန်လာသည်နှင့်အမျှယခင်ကလိုအပေါင်းအသင်းများနဲ့စုယုံပျော်ရွှင်ဖွယ်ရာများကိုအခခတ်သိမ်းဖန်တီး၍မရတော့ပေတငယ်ချင်းများသည်ဆယ်တန်းအောင်မီကလေးကပင်တယောက်တနေရာရောက်ကုန်သည်နှစ်သက်ရာဝါသနာချင်းမတူကြသည့်အလျောက်ရွေးချယ်ရာလိုင်းချင်းလည်းမတူခဲ့ကြတငယ်ချင်းတွေစုစည်းမိကြဖို့တော်တော်လေးပဲခဲယဉ်သွားသည်ကျောင်းတွေကလည်းရခင်ကလိုသာသနာပြုကျောင်းတွေမဟုတ်တော့သူတို့ဤပြုရိုးပြုစဉ်ဒလိထုံးစန်းတွေလည်းအလိုလိုပြက်ပြားသွားသည်စုတို့တွေပျော်ခဲ့ရသောကျောင်းပွဲတော်သည်ပင်နောက်ဆုံးပွဲတော်ဖြစ်၏အာရင်းကသူ့မွေးနေ့ကိုပဲမလုပ်တာကြခဲ့ပြီ။မမီကသူ့ဆွေမျိုးများရှိရာအင်္ဂလန်တို့ပြန်နိုင်ရန်ပင်ကြိုးပမ်းနေလေသည်။စုရောက်သွားတော့အရင်ကစုကိုကြည့်ကာအံ့အားသင့်နေသည်။ဟေးစု၊ယူကုစီကိုလာလဲလာလားရဲ့။ကိုလဲကြောင်းတက်ရတာတိတ်ပင်ပန်းနဲ့စုရဲ့။ဒါနဲ့ယူစီမရောက်တာ။ခစ်ဆန်လာပါတော့အရင်ဤအခန်းကလေးကတော့နေချင်းစပွဲပင်ဖြစ်သည်။စာအုပ်တွေကစပွဲပေါ်မှာပွားရောင်းလျက်ရှိနေတော့လဲထို့သို့မြင်ရချင်းသည်ပင်လည်းငယ်ရွယ်လွတ်လပ်သူတို့၏ချစ်စရာအသွင်သဏ္ဍာန်ကိုပေါ်လင်စေသည်ဟုစုထင်သည်စုမှာတော့ဖဖစ်အလိုကျကြောင်းတက်နေတော်လဲစာအုပ်တွေကိုလုံးဝမကင်မိသူနှကိုရှင်တွဲတဲ့ဖဲဆက်ရာပေါ်မှာအိတ်မပြောခဲ့တဲ့ညသည်သာမြားခဲ့ရပြီတငယ်ချင်းနှစ်ယောက်ဤဘဝကမြားစွာကွာခြားခဲ့ရလိမ့်ပြီစုမင်းစီကိုလာချင်တာကြားပါပြီကွယ်ဒါပေမဲ့ကို့ဘဝအတွက်မင်းတို့ကိုအနောက်ရှက်ဖြစ်မှာစိုးမိတယ်အရင်ကစုနှင့်ရှင်တွဲကဂရင်ပေါ်မှာထိုင်သည်စုပကုန်းကိုရင်းနှီးစွာဖတ်၏ဒီလိုတော့လည်းပဲဟုတ်မလဲကွာအေးအတူပူမမြပေါ့တခါတလေတော့လည်းကိုတွေးမိတယ်စုတို့အိမ်ကနေမင်းနဲ့ပြန်ခွဲထားတော့ကကိုမကူညီခဲ့မိရဲ့အကောင်းသားလို့ခုလောက်ဆိုရင်သူတို့ပြောသလိုပဲယူဘဝမင်းမေးပြောပြောင်းနဲ့ပြန်ตายရနေမှာအဲ့ဒီအတွက်တော့ကိုနောင်တမရပါဘူးအိုင်ရင်းရဲ့ကိုမှန်တယ်ထင်လို့လုပ်ခဲ့တာပဲခုလည်းကိုအဲ့ဒီကိစ္စအတွက်တိုင်ပင်ချင်လို့လာခဲ့တာတကယ်တော့ရင်ဖွင့်ချင်တာပါပဲလေနောက်ဆုံးတော့ကိုဆုံးဖြတ်ထားတဲ့အတိုင်းလုပ်ရမှာပါပဲအိုင်ရင်းဒီမျက်နှာလေးကြစားပြုတ်နေတော့စုကိုငေးကြည့်ကနားထောင်နေသည်ကဲစူစားမအောင်ကွာအိမ်နဲ့မပြေလည်ပြန်ဘူးလားမပြေလည်တာကတော့အဆကလေးပါပဲခုနေမင်းအိမ်ပြန်မလာတာ3ရက်လောက်ရှိပြီဟုတ်လားသူကမမမျက်နဲ့လည်းမျက်နှာချင်းဆိုင်လို့မရအောင်ဖြစ်နေတယ်ဆိုကြော်ကြော်တို့ကပြောတယ်ဟုတ်လားစုလည်းတငယ်ချင်းနေတဲ့တော့အဆက်ပြတ်တော့ပါပဲကွာသူတို့ကိုစီလာလေတဲ့ကြပါရဲကျောင်းကိုလေမမောင်နဲ့မြမြနေတာတိတ်သွဲတာမတွေ့ပြန်ဘူးဘာဖြစ်ကြတယ်လဲမသိဘူးမမောင်ကစီးပွားရေးတက်ကတူမှာတက်နေသည်ကြော်ကြော်တို့မမောင်တို့နဲ့လည်းကိုတွေ့ချင်ပါတယ်နေမင်းကိုသူတို့ပြောရင်များရမလားမသိဘူးကွယ်အင်းစူစမ်းပါဦးနေမင်းကဘာလို့အိမ်ကိုပြန်မလာတာလဲမမမျက်နဲ့ရန်ဖြစ်လို့လားမဟုတ်ဘူးစုနဲ့ဖြစ်တာဟမ်အိမ်ထောင်တွေဤဘဝကိုနားမလည်သေးတော့အရင်ကတော့အံ့ဩနေသည်အိမ်သားတွေသူ့ကိုမကြည့်ဖြူတာလည်းမပြောနဲ့သူကလည်းမှားတယ်လေဖေဖေကအလုတ်ရှာပေးတယ်အဲ့ဒါကိုတော့သူကတိတ်မချေနဲ့ချင်ဘူးပြီးတော့ခုမှအလုတ်လေးရစားရှိသေးတာကြိုးကြိုးဆဆလုပ်ပြရမယ်မဟုတ်လားလာခထုတ်တဲ့နေ့ကသူအရက်တောက်လာတယ်အဲ့ဒါနဲ့စုနဲ့စကားများတာပဲအရင်ကပခုံးလေးကိုတွန်လိုက်သည်သူအရက်တောက်တက်နေတာယူမသိခဲ့ဘူးလားဟင်စုကခေါင်းခါသည်စုနဲ့တွေ့ပြီးမှတငယ်ချင်းတွေနဲ့ပျော်လို့ဆိုပြီးတနှစ်တစ်ခါနှစ်ခါပဲတောက်တာတွေ့တယ်။ကြံတဲ့အချိန်တော့မတောက်ပါဘူး။ဟိုနေ့ကလက်ခထုတ်ရက်တောက်လာတော့စုစိတ်ပူမိတယ်ကွယ်။စု
ယူသူကိုပြစ်ပင်လို့ရမယ်လို့ယုံကြည်ခဲ့တယ်မဟုတ်လားကိုစကနာထိုးတာမဟုတ်ဘူးနော်ယူသူကိုချော့မော့ပြောကြည့်ပါလားကွယ်သူဒီတစ်ခါပဲတောက်တာလဲဖြစ်ချင်ဖြစ်မှာပါအဲတစ်ခါတလေပေါ့စုမရခင်ကလို့တက်တက်ကြွကြွမပြောနိုင်တော့သူအားလျှော့စပြုတ်နေပြီးမှထင်ရှားသည်စုသူ့နောက်ကိုလိုက်သွားရကောင်းမလားလို့စဉ်းစားနေတယ်အရင်ကစုကိုကြည့်ကအံ့ဩနေပြန်သည်ဟေးစုယူပြောချင်တာအဲ့ဒါလားသူ့ဟာသူစိတ်ဆိုးလို့စဉ်းသွားတာသူစိတ်ပြင်ပြန်လာမှာပေါ့ကွာယောက်ျားပဲဟာလိုက်ချော့စရာမလိုပါဘူးသူကိုကိုယ်ရမှာပူဆိုးမယ်အိုးကောယူရသူ့အတွက်ပူလို့လားဒီတခါတော့အရင်ကစုဘကလုံလုံလျားလျားဖြစ်နေပြီနေမင်းသည်အိမ်ထောင်ဦးစီးတယောက်အနေဖြင့်ရွရွချွန်ချွန်မရှိသည့်အတွက်တော့အရင်ကနေမင်းကိုအမှတ်မပေးချင်တော့အရင်စိတ်ကယောက်ျားဟုသည်မိမသားတို့ဤအထင်ကြီးကိုကိုယ်စရာကောင်းရမည်ဟုယုံကြည်သည်။သူကစုရုပ်အိမ်မှာသူ့အမြဲအနှိမ်ခံနေရတယ်တဲ့။စုဟာမိမတယောက်အနေနဲ့သူ့နောက်ကိုလိုက်နေတဲ့နဲ့တဲ့။စုဒီတကယ်ပင်မိမသားတယောက်အနေဖြင့်ရင်ဖွဲ့စရာအဖို့မရှိ၍တငယ်ချင်းစီလာပြီးရင်ဖွဲ့နေချင်းသာဖြစ်ကြောင်းအရင်နားလည်လာသည်။စုမှာတူဒီတော့မိမဖော်ဖြစ်သည်မမမြက်ကလည်းစုဘကမရှိပေစုအပေါ်စေတနာရှိသည်မှန်တော့လဲစုရင်ထဲမှာခန်းစားချက်ကိုနားလည်နိုင်မည်မဟုတ်ပေကြီးကြီးမီကလည်းမမမြက်တို့ရောက်ကလေးကတရားရိပ်သာတွင်အနေများသည်အရင်ကစုကိုတနာလဲတနာသည်ကရုဏာဒေါသလဲဖြစ်မိသည်သူ့အိမ်လိုက်နေရင်ကောသူကစုကိုစိတ်ချမ်းသာအောင်ထားမှာလားအရင်ကမေးဤမေးတာမေးရသည်မေးခွန်းကမဟုတ်စုစဉ်းစားနိုင်ရန်ပြောချင်တာဖြစ်သည်သူပေပေတေတေနေတတ်တာကလွယ်လို့စုစိတ်ဆင်းရဲအောင်တော့ဘာမှမလုပ်ပါဘူးအရင်ကတပြင်းချသည်အော်စုရဲ့အိမ်ထောင်ကြပြီတဲ့ယောက်ျားတယောက်အနေနဲ့ပေပေတေတေနေသေးတယ်ဆိုကလေးကဘယ်မိမကစိတ်ချမ်းသာမှလဲစုကသူ့အပေါ်အရှုံးပေးလို့မှတယ်စုသည်မျက်နှာငယ်ဖြင့်အရင်ကိုကြည့်နေပြန်လေသည်သူပြန်မလာရင်တော့အိမ်ကဝမ်းတာမှာမမမြက်ကခုတော့သူ့ကိုမေ့ပြဖို့တရားဟောနေပြန်ပြီစုကသူ့ပြန်မလာမှာတိတ်ဆိုးရင်နေသလားအရင်စုရင်ထဲကခန်းစားရတာတွေကိုမင်းတို့နားလည်အောင်ပြောမပြတတ်တော့ဘူးကိုယူကိုတိတ်နားလည်တယ်စုနားလည်လွန်းလို့ယူကိုအားမရတာယူကတစ်ဖက်သားကိုတိတ်ချစ်သက်လွန်းတိတ်ပြီးယုံကြည်လွန်းတယ်ကွယ်ကိုကိုဦးနဲ့တော့ကလည်းမိမရသွားတာတော့ယူကယူကိုချစ်နေတယ်လို့ယုံကြည်ခဲ့တယ်စုအဲ့ဒီတော့ကယူကိုမဖြစ်တင်တာမဖြစ်ရအောင်မမောင်တို့ကအကာအကွယ်ပေးခဲ့တာယူသိရဲ့လားစုစဉ်းစားနေသည်ကိုကိုဦးအပေါ်မှာလဲယနေ့ထက်ထိစုအပြစ်မမြင်နိုင်သေးတာအမှန်ပဲသို့တော့ကိုကိုဦးသည်ယနေ့ထက်တိုင်လဲစိတ်ကူးရင်အချစ်ဝတ္ထုတွေထဲမှာချစ်စရာကောင်မလေးတွေနဲ့ကြည်နူးနေဆဲဖြစ်သည်ထိုကောင်မလေးတွေသည်စုကိုကိုစားပြုခြင်းမရှိသေးကတော့တေချာသည်စုဘောကသာကိုကိုဦးကွယ်ရာမှာရင့်ကျက်လာရတော့လဲကိုကိုဦးစာတွေကတော့ယနေ့ထက်ထိရင့်ကျက်လာခြင်းမရှိသေးကိုကိုဦးမှာစုလိုစာရေးဆရာကိုဆွဲလန်းတော့စာဖတ်ပရိသတ်ကောင်မလေးတွေရှိနေတုံးပဲလားဆိုတာလဲစုမသိပေကိုကိုဦးချင်းလို့သွားတဲ့နေ့ကစုနောက်ကိုသူတို့လိုက်လာတာသိပါတယ်ဟုတ်တယ်အဲ့ဒါကိုကိုသိရတော့ယူကိုတိတ်အပြစ်တင်မိတယ်စုရဲ့ဒါပေမဲ့ယူကိုဖွင့်မပြောတော့ပါဘူးအဲ့ဒီကလေးကစိတ်ကူးရင်လွန်ပြီးယုံလွယ်လွန်းတဲ့ယူကိုနည်းနည်းလေးမှအားမရခဲ့ဘူးဟောနောက်တော့ယူကကိုလို့မသိအောင်နေမင်းနောက်ကိုလိုက်သွားခဲ့ပြန်တယ်ဒါတွေပြောမနေပါနဲ့တော့အရင်ရဲ့အေးလေဟုတ်ပါတယ်ခုချိန်မှာဒါတွေပြောနေလို့အပေါပါပဲဒါပေမဲ့ပြီးခဲ့တာတွေသင်္ကန်းစာယူပါအောင်စုရဲ့တစ်ဖက်သားကိုလွယ်လွယ်နဲ့အလျှော့မပေးပါနဲ့နေမင်းပြန်မလာတာသူ့ဟာနဲ့သူနေစမ်းပါစေသူယူကိုတကယ်ချင်းရင်ပြန်လာမှာပေါ့ကွာစုဒီတွေ့ဝင်နေသေးသည်ပြီးတော့မှဆုံးဖြတ်ချက်ချဟန်ဖြင့်ခေါင်းကိုညှိသည်အေးလေကိုလိုက်မသွားတော့ပါဘူးသူပြန်လာအောင်စောင့်ဦးမယ်အရင်ကအတက်လာဟန်ဖြင့်စုကိုကြည့်သည်အဲ့ဒီလိုမာနလေးလဲနည်းနည်းတင်းထားအောင်မပေါ်စုရဲ့နေမင်းကစုနဲ့ကင်းကွာပြီးတကယ်ပဲနေနိုင်လေသလားသို့မဟုတ်စုတို့အတိုက်အဝန်းကိုတကယ်ပဲစိတ်နိုင်နေရော့သလားနေမင်းသည်အိမ်ကိုပြန်မလာခဲ့မာနတွေတင်းထားသည့်ကြားမှစုမနေနိုင်မထိုင်နိုင်ဖြစ်ရပြန်သည်နေမင်းဟာစုရဲ့ချစ်သူသားမကတော့ပါဘူးလင်းယောက်ျားတယောက်လည်းဖြစ်သည်နေမင်းအလုပ်လုပ်ရာရုံတို့ဖုန်းဆက်မေးမိသည်ကိုနေမင်းကရုံတော့လာပါရဲ့ရှင်ခဏလေးလက်မထိုးရုံတော့ပါပဲတဖက်ကခတ်ထိတ်ထိတ်အတန်လေးကိုကြားရသည်သူနေ့တိုင်းတော့လာပါတယ်နော်အင်းလာတယ်လို့ထင်တာပဲတဖက်ကစိတ်မရှိတော့အတန်ကိုကြားရသည်သူလာရင်ကျမဖုန်းဆက်တယ်လို့ပြောပေးပါနော်စုဤတင်းထားသောမာနာတွေရုတ်တရက်ကျသွားသည်ကိုစုကိုယ်တိုင်ပဲတိတိကျကျမသိလိုက်ပါကြလားအိုးကျမဆိုတာဘယ်သူပါလဲ
Diroma sutri thami di, tapha lugu ana thami di, suye isi do atan li jang da, timya tikhan ni di guro sumatwi mi. Chama, chama kune me me ma ba shen. Su atanga tongye ni di, su mole mo ni di. Payayi, hoke shen, chama piobi ba me. Tapha ka, tanda o ne, telephone go cha doa yi. O, goyao cha go rao, yongu laye la hu, bian le song zan ma yu ni ya do, Memang dia aku, abah tu di, mata naba si bami ni. Suye, tema do sejulah, ayah biasa jual lebihlah mati naino babi. Suma, tuan yang yoga jangan pelajui, canggih mata naino. Memang aku memilih, suye muda suleka, suku yang kengalu pelan kiu sailaja di. Pepega tamigo ayah cini tu pepe, thamai way mabe suya lama thamai sadi. Kuku suga le, ni mabe tu ku cuchu tada saka susa pudi. Mamamiyakaro sobaya mishi. Suye suye ne tasure su niro yi. Koto ne su dibeen sakama piora chaavi. Koto wa su go chi sounoy pikhe dalo. Su yodiya latha dwaro mangboa diyao ne ne shata le paadi. Nemengo tbo machara le paadi. Piro tawan tura le paagang paave mi. Su go ba tu atanay zong shangri dakhe la su gangang di yi. Yaku, sutiao te pini jay ma koto di su go pian le chenka la li di. Wanai siaro kongta, chikin chong wen swa atu gasa khe cha do mongnuma niyao di luji di pia la ka ma saito po ra di kwe re kong ya di. Sutiao te chane ka dampo ma thai ni zi koto yao la di. Koto di pepe lupin isi do le to ta jita di. Koto di su go shao niya ma yaku lu tiao te ngingi ngai ngai miya la ya ro tana toa han tu li di. Su, kutu ka su siyaro shawlabi tutu kho di. Su gu saka mabiyora le chabi pye ya. Su ga an o han pye moji la di. Kutu ka le peymi nathen na yem ya cha le si do yama pye du gu mamien pūta lo ngheji ne yi. Turu di, ta ee ne ma atu nikhe cha do le nya swa wikwa twa khe de lo pye ne le di. Kutu chao ga piyan la la. Su ga le katutu piyan me le di. Kutu di, Dhanpo shi su bhega niya le ma kakatata wenthay ni. Su apo ma dilu achuanta wen ma shi khe la le chavi su ro su wane la di. Kutu ka nyeji gu cheta pien thao bhi dhangu lwe lai di. Ngese nga turu maunma niyao di ma cha khana dhan du du si khe cha le di. Su, nindi ne samuwe sa phi mien mho la. Turu maunma di re duen su diyao te pinya tabai dasa pheni di ga ro amman bhe. Dilo ba jau pye ya di gu dwe bhi do le alo ng mache mene pye cha ya bian di. Matato ba u koto ye ngā sa jalo le ya maam hok do bu. Su ga amman daime pyo mi di. Ba pye lo miya ya ma le say me pya sa ma ne nien jau mta chen au ma sa jau bhi pye lo ya ba le. Koto di aata di yo pyo bian yi. Ngenge ga sa jau bhe yin koto ga su gu gong khao ta pye ngoge ya di gu tari ya bian di. Toto ngoya chen di bhe jinu ziya pye khe ya di mho la. Eh, nintai dong lo ngā pheji ba me li. Su ga koto yi si dana go ati ima piu do a phe pio lai chen ta phe do le koto wan ta dwa di go pong gwa yi miya. O, turu phe se chen di sana go ta ti cha le su yin le ga widina go ma ti cha le chen hu ao mi la ya di. Nen sa mu wa phe me so ngā alo gu ni me nen yin ga lo pio pio chen chen pian ni za ma mi su nen u le ngā ma mo ma u ha. Koto di nao song sa galo miya go atan a a phe pio le di. O koto ye. Su yin ega tutu le ye yu mi di. Koto di pika di kaisa di atwe tu gu tau ma ni li da la. Su yin e ma maunumari yi che chen mi ta ne si da na go tan di ari ne so ka mo ka piu ke mi li da la. Ngati ba le koto ye ni ngao mong ne lu le ngabe ro nga ma ma tenge wa u. Su miya lo e ma nye yi di we la di. Su ha tu bhe ma miya ta ri miya swa si ba le e. Tachara bado maye ya di miyadari go da miyoko shafwe ni khe di be. Su di tapye bie wane la ga ngu cha lai mi di. He, mungu ba ne he mi su. Ngaru maunumare ayye nga lo be piyo piyo shen shen piyan ni jaya ao la. Koto di su pako ngu kai nga cha ne le di. Pepe di tani ya ma ne yue turu maunumago lanji ga kaunta nye nye piyan ni le di. Su yin e ga witana atayin da go mi du ma maye sa mi ja. Su ga, piyo piyo shen shen ni di amu iya miya piya lien bhe, alo ga jena ni cha dori. Toto su di, yakhen lo phu buen sa pangli tatam hok dro bhe,
暖嘴露的半个里的问呢人眼露下你要见到撇地手间我都这么的。没打算与他们外嘛佩佩一时个等的变来接浪来一。哥哥说呢妈妈妈都已经没等的变来啥变来一。那时候哥哥这边哎嘛得得了了变来露下来的。第一切你如果变远啊露开都哈数吧呗。数的阿龙西嘛很少一毛你来的。你们找我都没他家的。都么好没见要少你家的。你们的数不完的过问要开不的数啦没地的路并不你家的。第一看数路过多路三不会变的三比那个三比那个多来没黑。妈妈们家今年变的。等你阿片数过来陆地先家数上来前片的。数个三不会的给片嘛啦。哥哥数个没的。佩佩的数个谁说说今年一。等你不话过母辣蓝椒包都变来要洗熬就在比你要下到佩佩个鸡鸭的嘛来变满了的。数个阿龙这天改变脾气，谁强大把谁弱虎，他把他个高年变来压的。高年的米，这个罗，这米的哈，我爱来洗的大呗。不过嘛，多点呀，多点酱，老实点的，明天就洗的嘞。你妈的呀，杀到了六百佩佩，见到肉没洗肉，佩佩个老来大哦。隔壁瑞吉傻逼，谁来大路，谁得个都得款没压大路，自己没个表嘞。哥哥说个佩佩个别点来的。佩佩个，老早那个阿啥变么跑背在楼的大包片，爸妈变么表白，自家两张变别的。大咪咪，阿老小他啦哦，不如你嘞。妈妈咪的，这个变阿老问老爷，大个多嘛？你表示啊，小他比撇来的。阿亲白老多也把你们佩佩，老拉手的也麻烦，到家咪来老爷哟，哥哥说个那边表暖人头卡，那边表暖人头卡。提到嘞，阳光马背你该报名呀？格里来洗嘞，比如苏来洗你大呗。苏哥，都如个一得去太转你家来的。佩佩嘞，本身你比苏罗大得米里个，那嘛洗这件米乖。哥苏嘞么表扬人咯，刚做没？佩佩家嘞，困下来都算那个偷跑来洗的。苏嘞，佩佩那个胃也都么大呗，得得了你钱嘛也。都到苏个格里背呀，问你米的。这种内马你给他加一杯你得看阳光马加加你要里面添马的。一块路里哈得进来了得进来了呗收钱收啊不便跟跟的一一杯你见到的。苏里阿龙一三拉了包括了的这个苗子谁这个地里弄马看不谁你来的阿龙我谁想打这些马也。第二天你要的娘娘马肉人家个玩的不睡觉我最美看啥也变的，苏姑来呢，你的牙骨面啊，得变啥路子没洗了呗？没洗了呗？你们那快快的牙签的嘞，苏阿卓得看那大便宜，阿龙皮水钱的路道，皮拉难免好呗。你们一面一边么拉拉，得拉泥巴扎开的，一那面个嘞，苏姑你喵喵的变来甩嗓子，苏个嘞喊上表里皮，阿龙我那等着，豆豆。苏德德大妈把我们阿德边沙路面了大哥等你妈先来说地面家呀的。苏爷王大姐表扬我们拉狗爷妈妈面老问呀了没对了。妈妈面个王大姐的天的苦拉表家了的。妈妈面的阿老老的苏爷妈边都阿德空地细米天涯的阿老狗妈月老前撇的。王大娃的妈妈面也老苏佩佩了变身有言苏路爷妈哥哥说了妈妈妈都被问过去了吗苏哥阿曼的改变表现出来的也看啊苏哥阿妈自己没意思嘛看过目片阿努里亚亚亚地南改变出来的给三十八岁耶妈妈妈都阿娘不咋个嘞佩佩被张他背开亚啦哭妈妈都来呗第六苏哥嘞妈妈妈过边接触电影翁娘们都骗你来的苏哥阿妈阿七年没变你难道嘞这个这个千千大大姐们好地个苏拿来比大呗比如佩佩第二天做苏联阿家们好了变成拉山的他们三月亚米你是哪个不是亚米西孤独做个来找你不等你打战了的第二天阿顿阿哥阿姬中公牛个你你妈的将是一手臂不被你开的都到第一天阿们的苦骗了到苏个文威的表妈没西边你以为家是吗骗来吧米啦苏妈阿帕帕个对你压力的苏第二天打苏联了阿龙啊叽叽啾啾细家米边
အကယ်၍တင့်တင့်သောအိမ်ထောင်ဖက်နှင့်ဆိုလျင်လည်းအဆင်ပြေနိုင်ကောင်းသည်အိမ်ထောင်တစ်ခုရဲ့တာဝန်ဆိုတာမသေးပါဘူးမမမြတ်ရဲ့စုအရင်တုန်းကတော့ဒါတွေမသိခဲ့ဘူးလားဆိုတော့မသိခဲ့ဘူးလို့ပြောရမှာထက်မစင်စားခဲ့ဘူးစင်စားဖို့လည်းအချိန်မရခဲ့ဘူးလို့ဒါပြောရမှာပါပဲမမမြတ်စုပါအတွက်အစာပြုံးနေသေးကိုမမမြတ်ကရိပ်မိသိရှိပုံမရသေးပေဒါမဲ့စုရဲ့ခုဆိုရင်ဒီသဘောတွေကိုနားလည်လာပြီပဲစုဟာငယ်ပါသေးတယ်ခွဲမမမြတ်ကတော့စုကိုအိမ်ထောင်တဲ့တယောက်လို့ကိုမယုံနိုင်သေးဘူးစုစာမေးပွဲလဲဆက်ပြေအောင်မယ်မဟုတ်လားခွဲစုမှာမျောလင်းချက်တွေရှိပါသေးတယ်ညောင်းလင်းချက်လေညောင်းလင်းချက်တယ်လားမမမြတ်ရဲ့စုကစိတ်ထဲမှာညီးမိသည်မမမြတ်တို့ကယခုထိစုကိုလမ်းသစ်ထွင်ပေးဆဲရှိသေးသည်စုမှာလမ်းဟောင်းကိုဆက်ချဖို့သာရှိတော်သည်ဆိုတာအသိပေးရတော်မူစုစမုပ်ပွဲတော်ဖြည့်ခြင်းမှဖြည့်နိုင်တော့မယ်မမမြတ်မမမြတ်မျက်နှာပြတ်သွားသည်မျက်မှောင်ကျုပ်ရဲ့ပြန်မေးသည်ဘာဖြစ်လို့လဲစုစုကတိတိကျကျပြန်ပြောနိုင်ရန်အာယူလိုက်သည်စုကိုနေမင်းနောက်လိုက်နေမှဖြစ်တော့မယ်မမမြတ်မှာဟန်မဆောင်နိုင်လောက်အောင်ပဲစိတ်ပြတ်သွားပုံပေါ်လေသည်စုဘာကြောင့်လိုက်သွားရမှာလဲကွယ်ဒီအိမ်ကစုတို့အိမ်ပါစုသွားစရာမလိုပါဘူးမမမြတ်ဆော့ဆော့ကပြောတာကအိုးအခြားအကြောင်းကြောင့်မဟုတ်ပါဘူးမမမြတ်ရဲ့စုသူနဲ့မနေလို့မဖြစ်တော့လို့ပါစုမှာကလေးရှိနေပြီမမမြတ်အိုးကွယ်စုဒီမျက်နာကိုလက်ဝါးနဲ့အုပ်ထားမိလိုက်လေသည်အဲ့ဒီအကြောင်းတွေကိုဖေဖေကိုမမမြတ်ပဲပြောလိုက်ပါတော့မမမြတ်ရဲ့စုဒီမှာလည်းမနေချင်ဘူးသူ့စီကိုလိုက်နေမယ်မမမြတ်စုဒီလိုပဲဆုံးဖြတ်ရတော့မယ်မမမြတ်လည်းအားစေးထည့်ထားသလိုငင်းငိုင်နေလေသည်မမမြတ်လည်းဒီအချက်ကိုမပူခဲ့မိဘူးပေါ့လျော့သွားတယ်ကွယ်စုဘာကမှနောင်နာမရပါဘူးမမမြတ်ရဲ့ကိုကံကြမှာကိုဖန်တီးဖို့ဆုံးဖြတ်ပေးသားပါမမမြတ်သည်စုကိုသာငေးကြည့်နေလေ၏ယူတကယ်ပဲဆုံးဖြတ်ပြီးပြီလားစုအရင်ကစုကိုမေးသည်စုကကောင်းချင်းပြသည်တငယ်ချင်းနှစ်ယောက်သည်တယောက်မျက်နှာတယောက်အတန်ကြာငေးကြည့်နေမိကြသည်သည်ပြီးတော့မှစိတ်ပြတ်အားငယ်ချင်းကိုပျော်စရာအဖြစ်ဖန်တီးပြလေးရှိတော့အရင်ကညီမလေးကပြောသည်ဟေးဘာလိုလိုနဲ့ယူမှာကလေးတယောက်ရတော့မယ်ပျော်စရာကြီးပဲယောက်ျားလေးတောင်မွေးစမ်းကွာယူသားကိုကိုစောင့်ယူမယ်စုကလည်းအရင်ပြောသလိုပဲပျော်စရာအဖြစ်မြင်လာသည်အပြုံးအရည်နေခဲ့ရသောအဖြစ်ကိုတွန်းလှန်ပြီးနှစ်ချိုက်စွာရည်လိုက်သည်ထိုအခါမှပင်စု၏အလှတစ်ပါးဖြစ်သောပချိုင်လေးနှစ်ခွက်ကပေါ်လာတော့သည်ညိုမောင်သောမျက်လုံးများလည်းအပြုံးရိပ်ကြောင့်ရှွန်းလက်လာသည်နှာခမ်းထူထူလေးနှလွားသည်လည်းဆွဲမတ်စရာပြန်ပေါ်လာသည်စုလည်းသားလေးပဲလိုချင်နေစုရဲ့သားလေးဟာစုဘဝရဲ့အားထားရာပဲဖြစ်လာမှာပါပဲကွာဒီလိုတွေးတော့ကိုသိပ်အားရှိတာပဲအရင်ရေအရင်ဒီအချိန်အတန်ကြာတိမ်မြုပ်ပြောက်ဆုံးခဲ့သောစုမျက်နာပေါ်မှပင်ကိုအလှနဲ့မျောလင်းချက်ရောင်ချီတို့ဖြင့်ရှက်တန်းလာသောမျက်လုံးများကိုငေးမောနေရမှခေါင်းကိုတဆတ်ဆတ်ငိတ်နေမိသည်ဒါဆိုနေမင်းမသိသေးဘူးနော်ဟုတ်တယ်အရင်စုကိုယ်တိုင်သူ့ကိုပြောပြချင်ပါတယ်စုသူ့စီကိုသွားမယ်သူဟာကလေးတယောက်အဖေဖြစ်လာရင်တော့ပို့ပြီးရင့်ကျက်တည်ငြိမ်လာမယ်လို့မျောလင်းတာပဲအရင်ရဲ့ဒီကြားထဲမှာသူ့အကြောင်းဘာမှမကြောက်လားဟင်အင်းဘာမှမကြားမိဘူးသူကြော်ကြော်တို့နဲ့တော့တွေ့နေတာပဲခုအရက်လဲတိတ်တောက်တယ်တဲ့အလုတ်လဲမမှန်မစင်းဘူးပြောတယ်စုကြောင့်နေမင်းပို့ပြီးပြက်စီးနေသလားဟုတွေးမိပြန်သည်သူကိုယ်ကိုစိတ်နာနေသလားမသိပါဘူးကွယ်သူယူကိုချစ်တော့အတော်သူယူကိုချစ်တော့အတော်ချစ်တာပဲထင်တယ်စုအင်းလေယူအတွက်လဲဒါတခုပဲဝမ်းသာစရာရှိတာအာမနာပါမနာပြောတတ်တော့အရင်ဤအကျင့်လေးဖောက်ထွက်လာသည်စုကလည်းစိတ်မစိုးနိုင်ပဲပြုံးနေသည်အစကတော့စုတဲ့သူ့ကိုတနာတာကောင်းစေချင်တာပဲရှိတယ်ခုတကယ်စဉ်းစားတော့စုသူ့ကိုမပြတ်နိုင်ဘူးဖေဖေတို့မမမြတ်တို့ကနောက်ဆုံးအချိန်ထိစုကိုသူနဲ့အဆက်ဖြတ်စေချင်တော့မယ်ဒါပေမဲ့အဲ့ဒါကိုဘလို့မှစဉ်းစားလို့မရပါဘူးစုရဲ့ယူကကိုလိုထင်တာထက်တတိပိုရှိပါတယ်အချစ်အတွက်စွန့်စားဝင်သောစုကိုအရင်စိတ်ထဲကလည်းတကယ်ပင်ချီးကျူးမိလေသည်စုမင်းကိုလာနှုတ်ဆက်တာကို့ဘဝမှာတငယ်ချင်းဆိုလို့မင်းမဲရှိတော့တာအစစအရာရာမင်းကိုပဲတိုင်ပင်ရမှာပဲအရင်ကစု၏ပခုံးလေးကိုဖက်ကားနှစ်သိမ့်လိုက်သည်ဘာမဆိုကိုကိုသတိရနိုင်ပါတယ်ကွာဟိုတလောကမမောင်နဲ့လည်းတွေ့တယ်သူကတော့ယူကိုသတိရနေတော့မယ်ဘာပဲဖြစ်ဖြစ်သူတတ်နိုင်တာဆိုရင်စုကိုအကူအညီပေးချင်တယ်တဲ့သူမျက်မျက်နှွယ်နဲ့လည်းလုံးဝပြတ်သွားပြီလေခုနောက်တစ်ယောက်နဲ့တွဲနေတယ်သူတို့ class ကပဲတငယ်ချင်းတွေအကြောင်းပြောတော့စုမျက်လုံးများသည်ရှင်လန်းမှုဖြင့်ပို့ပြီးတောက်ပါလာသည်
တကယ်ဆိုတော့စုသည်မိမကြီးတယောက်လိုတွေးခေါ်မျှော်မြင်နေရသည့်တိုင်ငယ်ရွယ်သောမိန်းကလေးတယောက်ပဲဖြစ်သည်။မမောင်ကိုကိုကလည်းခင်ပါတယ်။စုအတန်ကတော့တုံညင်းသည်။အေးလေတကယ်တော့လေစုရဲ့ပြဿနာတွေဟာအစမ်းတကျကျုံရတာမျိုးမှမဟုတ်ပဲနော်။ကိုတို့ကသာအပေါင်းအသင်းထဲမှာဒီလိုမျိုးမရှိသေးလို့အရေးတကြီးဖြစ်နေကြရတာ။အာရင်းကြီးအပိအမှုကထိရောက်လာသည်။စုကလည်းဒါကိုတွေးမိသည်ဒီအကြောင်းလောက်ကတော့လောကထဲမှာလူအများစုတွေ့ကြုံနေရတာမျိုးပဲစုလည်းအများနည်းတူကျော်လွှားနိုင်လိမ့်မည်ဟုယုံကြည်သည်စုယူရလင်းတော်မောင်စီကိုလိုက်ပို့ပေးရအောင်မလားဟင်အရင်ကလူလူလန်းလာပဲမေးချင်းဖြေဤစုအတွက်လှုပ်ပေးလို့ရတာမှန်သမျှလှုပ်ပေးခြင်းသည်နေပစေအရင်စုကိုဘွားကိုရက်တီဖို့တကယ့်ကိုလိုအပ်နေပြီစာပေလောကစာအုပ်တိုက်ကထုတ်ဝေပြီဆရာမမမိုးအင်းလျာရေးသားထားတဲ့မြမလေးကအချစ်ကိုကိုးကွယ်တဲ့လားအပိုင်းခုနှစ်ကိုတင်ဆက်လို့ပြပါပြီ။နားဆင်အားပေးခဲ့သူအားလုံးကိုကျေးဇူးတင်ပါတယ်။ Audiobook by Set